အလုံးမဲ့မင်္ဂလာညချမ်းပါလို့နော်အတိတ်တဘောင်နမိတ်ဆောင်ပြီးတော့နှုတ်ရင်ဆန္ဒပြကြပါစေအရာရာအလုံးလဲကြိုးစားလုံးနာပြုပြီးအောင်မြင်ကြတဲ့သူတွေဖြစ်ကြပါစေလို့ဆန္ဒပြပါတယ်နော်ဒီနေ့ညမှာတော့ငွေကန်ထူးကျင်တဲ့သူတွေအတွက်ငွေကန်ကောင်းစေမဲ့အဆောင်အစီရင်လေးတွေအကြောင်းရည်ရည်လေးတွေအကြောင်းလက်ဆောင်ပြပြပေးခြင်းနဲ့နော်အဲ့တော့လူတိုင်းလူတိုင်းဟာငွေကြေးကန်ထူးကျင်ကြရတယ်ငွေကြေးကန်ကောင်းကျင်ကြရတဲ့သူတွေပါငွေကြေးနဲ့ပတ်သက်လို့အဆင်ပြေကျင်ကြတဲ့သူတွေပေါ့နော်ကျွန်တော်ဒီစီစဉ်လေးကိုကြည့်ပြီးတော့ငွေကြေးအဆင်ပြေသွားကြတဲ့သူတွေရဲ့သတင်းစကားလေးကြားရတယ်တွေ့လဲဒီနေရာကနေဝမ်းသာပီတိဖြစ်ရပါတယ်ဒါကြောင့်ဒီနေ့ညမှာလည်းငွေကန်ထူးဖို့လို့အတွက်ဆောင်ရွက်ရမယ့်အဆောင်အစီရင်ရည်ရည်လေးတွေအကြောင်းပြပြပေးမယ်နော်ကျွန်တော်တွေကငွေအဝင်နေလက်ပိတ်ရင်ငွေကံမကောင်းဘူးတရားကိုပတ်စံချီလိုက်လို့ပတ်စံပြန်မြင်ရင်ငွေကံမကောင်းဘူးဇင်ရောက်လို့မကောင်းရင်ငွေကံမကောင်းဘူးလက်ထဲမှာအကြောင်းမျိုးစုံနဲ့ပတ်စံတွေထွက်နေငွေကံမကောင်းဘူးတတော်ငွေကံကောင်းဖို့လို့အတွက်ငွေနဲ့ကိုနဲ့ငွေရကိုကံရဲ့အကျိုးပြုခြင်းဖြစ်ဖို့လို့အတွက်ကျွန်တော်တို့ကအစီရင်လေးတစ်ခုလုပ်ထားရမယ်ပေါ့နော်အဲ့ဒီအစီရင်လေးလုပ်ထားခြင်းအပြင်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေကကိုအထောက်ပံ့ပေးမယ်မျက်နှာသာပေးမယ်အခွင့်အရေးပေးမယ်ပေါ့နော်ထောက်ပံ့ပေးမယ်မျက်နှာသာပေးမယ်အခွင့်အရေးပေးမယ်အဲကြောင့်လူတိုင်းဟာငွေကံကောင်းကျင်ကြတယ်ဒါကြောင့်မလို့ကျွန်တော်လက်တွေအသုံးပြုခဲ့ပြီးတော့ငွေကြီးနဲ့ပတ်သက်လို့ခက်ခဲနေဖြစ်စေနောက်ငွေကြီးနဲ့ပတ်သက်လို့နော်လက်ပိတ်နေဖြစ်စေပေါ့နော်အဆောင်မှာခြင်းလဲကျွန်တော်တို့3969539334တယ်လီဖုန်းနံပါတ်ကိုမနက်7:00နဲ့ညနေ4:00အတွင်းဆက်သွယ်ပြီးတော့လိုချင်တဲ့အဆောင်မှာယူပါလို့နော်လူကျင်းတဲ့အဆောင်မှာယူပါအဲအဲ့ဒီအဆောင်တွေရဲ့အဲ့ဒီတယ်လီဖုန်းနံပါတ်ကနေမှာကြတာကျွန်တော်စီရင်ပြီးတော့အိမ်ရောက်ပို့ဖို့စီစဉ်ပေးပါတယ်လို့နော်အဲ့တော့ကျွန်တော်တို့မိတ်ဆွေများအားလုံးဟာမြတ်စွာဘုရားရှင်ကိုရေကတ်ကြပါတယ်ရေချမ်းလှူဒန်းကြတယ်အခုပြောပြမယ့်ယရိယာလေးဟာမြတ်စွာဘုရားရှင်ကိုရေချမ်းပူဇော်လှူဒန်းသောအားဖြင့်ငွေကန်ထူးစေတဲ့အစီအစဉ်လေးပါအစီအစဉ်လေးပါနော်အဲ့တော့အလွန်လွယ်တယ်အလွန်လွယ်တယ်ဒါမဲ့လူတွေဟာအဲ့ဒီစီစဉ်လေးကိုလုပ်ဖို့လို့အတွက်အလွန်ခက်ခဲတယ်အလွန်ခက်ခဲတယ်နော်မလုပ်ဖြစ်ကြအောင်ပေါ့နော်ဒါမဲ့ကျွန်တော်ဒီရည်ရာအစီရင်လေးကိုပြောပြတဲ့အခါမှာဟောလူတွေကတဲဟုတ်ပါလားအဲ့ဒါလုပ်လိုက်တာငွေကန်တကယ်ထူးသွားတယ်တော်တော်ကိုအဆင်ပြေသွားတယ်ဆိုတာမျိုးပေါ့နော်မြန်မာစကားမှာမရှိလို့မလူတဲ့မလူလို့မရှိတဲ့မရှိပါဘူးကွာမလူနေပါနဲ့ပေါ့အဲ့တော့မလူလို့တခါမရှိပြန်ဘူးဒီဘောမှာတန်ရလည်နေတတ်တယ်ကျွန်တော်တို့အလူတစ်ခုလုပ်ရမယ်အဲ့ဒါဘာလဲဆိုတော့နံပါတ်1ကမြတ်စွာဘုရားရှင်ကိုမြတ်စွာဘုရားရှင်ကိုညာဦးပိုင်းမှာမြေအိုးလေးတစ်လုံးနဲ့ရေထည့်ပြီးတော့လှူရမယ်ညာဦးပိုင်းမှာအခုလိုညာမျိုးပေါ့ဗျာနော်ရှင်မြတ်ဦးတဲ့နော်အော်ဟုတ်ကဲ့ပါလို့ကျေးဇူးတင်ပါတယ်လို့နော်ကျွန်တော်တို့စောင်းမိတ်ဆက်ပွဲလေးလည်းပဲနော်ဆရာမြတ်မြတ်အောင်မြင်စီစဉ်ပြီးတော့အဲ့ဒီပွဲလေးလို့ဖြစ်မယ်ဖိတ်ကြလိုက်ပါမယ်လို့နော်ဆရာမရှင်မေဦးနော်ဟုတ်အဲ့တော့ကျွန်တော်တို့ညကြရင်အိုးလေးတစ်လုံးနဲ့ရေထည့်ပြီးတော့မြတ်စွာဘုရားရှင်ကိုရေလူမယ်လူရက်ခါမှာလဲအရှင်ဖေဟာတပည့်တော်ညာဦးယံမြတ်စွာဘုရားရှင်ကသုံးတော်ရေလူရမ်းပါလေဖေဟာခြေစေးတော်မူပါလက်စေးတော်မူပါအလူခံတော်မူပါဖေဟာအရှင်ဖေဟာကိုရေချမ်းလူပါတယ်ပေါ့ဒါပေမဲ့ तू ကခြေစေးတော်မူပါလက်စေးတော်မူပါအလူခံတော်မူပါဖေဟာဤသို့ရေချမ်းတော်ကိုအေးချမ်းသောရေချမ်းတော်ကိုဖျားသုံးတော်ရေလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်အသုံးအဆောင်ငွေကြီးအလုံးစုံတို့သည်ကောင်းစွာပြည့်စုံရပါစေဖျားကိုသုံးရမယ့်အဝတ်အထည်တို့အိမ်တို့ကားတို့နော်တယ်လီဖုန်းတို့စသည်အားဖြင့်အဲ့လိုမျိုးအသုံးအဆောင်တွေသုံးတော်ရေလှူပြီးတော့အသုံးအဆောင်တွေဟာပြည့်စုံရပါစေဖျားလို့ဆုတောင်းမယ်မနက်မိုးလင်းလို့ရှိရင်အဲ့ဒီရေကိုစွန့်မယ်အဲ့ဒီကိုစွန့်ပြီးရင်ကိုယ့်ရဲ့ဝင်တဲ့အိမ်ရှိမျက်နှာသာပေါ့အဲ့ဒါတွေပတ်လိုက်ဖျန်းလိုက်မယ်အိမ်ရှိမှရှိတဲ့အပင်တွေကိုလောင်းလိုက်မယ်အဲ့လိုလောင်းတဲ့အခါမှာဤအိမ်ရှိမျက်နှာသာဤဝင်ပေါက်မှာငွေနဲ့တကွအသုံးဆောင်များဝင်လာပါစေလို့ဆုတောင်းမယ်နံပါတ်1ကညာဦးရမှာမြတ်စွာဘုရားရှင်ကိုခြေစေးတော်ရည်လက်စေးတော်ရည်ဖြစ်သုံးတော်ရည်အိုးတိုးလှူတယ်မနဲ့ကျအဲ့လိုသုံးတော်ရည်လှူရတဲ့အတွက်အသုံးဆောင်ငွေကြေးယင်ယထမတော်ကယရနာပစ္စည်းများရရပါစေဆုတောင်းတယ်မနဲ့ရောက်ရင်အဲ့ဒီကိုဆိုင်ရှိမျက်နှာသာအိမ်ရှိမျက်နှာသာမှာပက်ဖြန့်ပလိုက်တယ်အဲ့လိုပက်ဖြန့်တဲ့အခါမှာလဲအပင်လေးလောင်းပါလေးလောင်းဖြန့်ပြီးတဲ့ခါမှာလဲအသုံးဆောင်ပစ္စည်းများငွေကြေးများငွေရလဲသုံးရတာပဲလေပစ္စည်းများငွေကြေးများတယ်လီဖုန်းများမော်တော်ကားများက
ကိုသုံးညနေပစ္စည်းတွေပေါ့ဝင်လာပါစေရလာပါစေလို့ဆူတောင်းပြီးဖြမ်းအဲ့တော့အိုးလေးကလွတ်ဖြစ်သွားပြီအဲ့မှာခုနစကားကိုဆက်မယ်ကျွန်တော်လှူရတော့မယ်ဘာလှူမလဲဆိုငွေလှူမယ်နော်ငွေလှူမယ်အဲ့ဒီအိုးလေးတွေကိုပတ်စံထည့်မယ်ဘယ်လောက်ထည့်မလဲဆိုတော့ကိုတားဆိုထည့်900တန်းနိုင်တဲ့လူ900ထည့်100တန်းနိုင်တဲ့လူ100ထည့်1000တန်းနိုင်1000ထည့်900တန်းနိုင်900ထည့်1000တန်းနိုင်1000ထည့်အဲ့အိုးလေးတွေကိုပတ်စံထည့်ပြီးမြတ်စွာဘုရားရှင်ကိုရှေ့မှာအဲ့အိုးလေးကိုလှူမယ်ဒါမဲ့ဖျားဟိုတော့ပဆံဝိထုငွေလှူတယ်ဆိုတာထက်သာသနာကိုစောင့်ကြကြကုန်တော့ပေါ့နော်နမိနမျက်အားလုံးတို့ကိုဤငွေအိုးလှူတမ်းမှလည်းဖျားပေါ့ငွေအိုးအိုးတဲ့ထက်ပြီးလှူလိုက်တာနတ်တွေလှူလိုက်တာပြီးသွားတယ်ဘယ်လိုပြောမလဲဆိုတော့ဤငွေကိုသာသနာတော်နမိကြီးတို့ရဲ့ကောင်းမှုဖြင့်ဖျားပန်းရေချမ်းစီမီရဟန်းတန်ဃာတို့အတွက်စွန်ကွန်ဝေယဝိဆာနဲ့တကွသာသနာတော်နဲ့ပတ်သက်သောကုသိုလ်တော်များကိုဤဝိထုငွေနဲ့လှူပါမည်လူမဲလို့ဒီအဋ္ဌံပြုလိုက်တာလူပါမိဤကဲ့သို့အလှပြုသောကုသိုလ်ကိုအထောက်ပံ့ပြု၍သာသနာသောနာမည်ကြီးများသည်စတဲ့တိုးပွားအောင်ကြီးပွားအောင်စတဲ့လိုငွေတွေကန်ကောင်းအောင်ငွေတွေကန်ထူးအောင်နတ်ကောင်းနတ်မြတ်များမှိုင်းမှကူညီပါဖရာဆိုနတ်တွေကိုအကူအညီတောင်းလိုက်တာပဲအဲ့တော့သာသနာသောနတ်တွေဆိုပလင်ဆောင်တဲ့နတ်တို့ဖရာကျောင်းဆောင်ဆောင်တဲ့နတ်တို့သကြာမင်းတို့သာသနာသောနတ်မင်းတို့ဖရာကန်းဆောင်နတ်မင်းတို့ဟာဟာဒီတို့ကညလုံးကလည်းဖရာကိုသုံးတော်ရည်ရေချမ်းနေလှူတယ်မနေ့ကလည်းရေဒီအင်းချင်းမှာပက်တက်ပြန်းတယ်အခုလည်းအိုးထဲမှာပတ်စံထည့်ပြီးတော့ငါတို့လာလှူတယ်လှူတာလဲဒီပတ်စံတွေကိုသာသနာနဲ့ပတ်သက်တဲ့ကိစ္စတွေကိုเนาะသာသနာနဲ့ပတ်သက်တဲ့ကိစ္စတွေကိုကိစ္စတွေကိုလှူဖို့လိုအတွက်ပဲဆိုပြီးတော့အဲ့ဒီအချိန်ညရင်လာပြီဗျာပတ်စံတွေကဘေးနေကျွန်တော်ဘေးနေကန်းဆိုဘေးနေမင်းမဲ့သူလာလှူတယ်အာဘာဖြစ်လို့အဆင်ပြေသွားလို့လာလှူတယ်ဘယ်ကလာလှူတယ်အဲ့လိုပဲတချို့တွေမှာလဲဟာဈေးရန်ရောင်းကောင်းတယ်စုံမိထင်တဲ့ပတ်စံတွေပြန်ရတယ်ငွေကြီးနဲ့ပတ်သက်တာတော့အလွန်ကန်ထူးသွားတာပဲလို့ကိုပဲတတ်မှတ်လိုက်ရမယ်အမှတ်ချက်ပေးလိုက်ရမယ်ကုသိုလ်ရရားပဲဟုတ်ပြီနော်အစီရင်လို့လည်းပြောလို့ရတဲ့ရရားပဲအဲ့တော့အလွန်ထူးပါတယ်အလွန်ဆွမ်းပါတယ်အလွန်ကြိုးရှိပါတယ်အဲ့တော့မရှိလို့မလူလို့မရှိမဖြစ်အောင်မနေ့ဖန်မှာတရားတန်လှူမလား1000တန်လှူမလား9000တန်လှူမလား1000တန်လှူမလား3000ဟုတ်လှူမလားဆိုတော့မိမိကိုယ်ပိုင်ဒီနေ့ညတွေကစဉ်းစားထားပြီးတော့အိုးကလေးတစ်လုံးနဲ့ညာဦးရံမှာရေချမ်းသုံးတော်ရေချမ်းကတ်လူပြီးဒီကုသိုလ်ပွဲကိုစမ်းသပ်ကုသိုလ်ပြုကြည့်လိုက်စမ်းပါအလွန်ထူးဆန်းစွာ28ရက်အတွင်းထဲမှာတိတိသာသာထင်းထင်းရှားရှားနော်သုံးဆွဲစရာငွေကြေးနဲ့တကွနော်ကုသိုလ်သုံးဆွဲစရာငွေကြေးနဲ့တကွအသုံးပြုဖို့လို့ဝိထုပစ္စည်းတွေမိမိစီကိုထူးထူးခြားခြားရောက်လာပါလိမ့်မယ်ထူးထူးခြားခြားကိုကန်ထူးသွားပါလိမ့်မယ်လို့ဒီနေရာနေပြီးတော့ခုနှစ်ရက်သားမီအားလုံးတို့ကိုနမိတ်ကောင်းဖတ်ကြပြီးတော့တော့ယရိယာလက်ဆောင်စကားလေးပါလိုက်ရပါတယ်အားလုံးကျင့်တဲ့ဝမ်းမြောက်ကြပါလိမ့်မယ်လို့မျှော်လင့်ပါတယ်လို့နော်